ရှမ်းမြောက်မှာယာယီပြည့်ခတ်ရဆိုင်ရဲ့သဘောတူညီချက်ရရှိပါတယ်။၂၉ရက်ပြန်ဖွင့်ရေးပါသဘောတူညီပြီးဒါကိုဆက်လက်ညှိနှိုင်းမယ်လို့သိရပါတယ်။တနင်္လာရှမ်းမြောက်မဟာမိတ်သုံးဘွဲ့တို့ယာယီပြည့်ခတ်ရဆိုင်ရဲ့သဘောတူညီမှုရတယ်လို့သတင်းတွေရသိရပါတယ်။တရုတ်နိုင်ငံကုမင်းမှာရှမ်းပြည်မြောက်ပိုင်းငင်းချမ်းရဲ့အတွက်လက်ရှိတက္ကသိုလ်ရှင်နဲ့ရှမ်းမြောက်မောင်မြောက်ပိုင်းမဟာမ
ိုးရရဲ့ချောင်းဝင်စီစံမှုနဲ့ပြုလုပ်တဲ့ကိုမင်းစွန်းတို့ဘက်မှာအဲ့ဒီသဘောတူညီချက်ကိုဇန်နဝါရီ17ဒေတာစံတော်ချိန်ည10နာရီမှာရရှိလက်မှတ်ရေးထိုးခဲ့တယ်လို့သတင်းနဲ့ရသိရပါတယ်။သဘောတူညီချက်ကိုနှစ်ဖက်လုံးကအသေးစိတ်ထုတ်ပြန်ခြင်းအခုချိန်ထိမရှိသေးပေမဲ့လက်ရှိရောက်နေတဲ့နေရာကနေနှစ်ဖက်တက်တဲ့ရှေ့ဆက်မတိုးပဲအပြည့်ရထားဘူး။မြောက်ပိုင်းသုံးဘွဲ့အနေနဲ့မျိုးသိန်းတိုက်ပွဲတွေမလုပ်ဖို့တက်ကြတဲ့လေကြောင်းတိုက်ခိုက်မှုတွေလက်လက်ကြီးတွေနဲ့ပြစ်ခတ်မှုမလုပ်ဖို့မူအားဖြင့်သဘောတူခဲ့တယ်လို့သိရပါတယ်။တောင်ပြင်းနေဆက်ကုံတော်ရေးတွေပြန်ဖွင့်ဖို့လဲနှစ်ဖက်သဘောတူခဲ့ပါတယ်။အဲ့ဒီအတွက်အပြစ်ခတ်ရစဲပြီးမှတရုတ်နိုင်ငံမြန်မာအစိုးရနဲ့မြောက်ပိုင်းသုံးဘွဲ့တို့အသေးစိတ်ပြန်လည်ဆွေးနွေးဖို့သဘောတူခဲ့တယ်လို့သတင်းရင်းမြစ်တွေကပြောပါတယ်။အခုဆွေးနွေးပွဲနဲ့ဆက်ဆက်ပြီးရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့တိုက်ပွဲတွေကိစ္စလဲဆက်လက်ဆွေးနွေးညှိနှိုင်းသွားဖို့ရှိတယ်လို့သတင်းတွေရသိရပါတယ်။ဒီဆွေးနွေးပွဲကိုမြန်မာတမတော်တပ်ဘက်ကဒုတိယဗိုလ်ချုပ်ကြီးမင်းနိုင် MNDA ဘက်မှဖုန်ခွန်းကျင်းရှမ်းတဲ့အဖွဲ့ဝင်9ဦးတင်းနယ်လီမှဗိုလ်ချုပ်တာဘုံကျော်နဲ့အဖွဲ့ AA မှဒေါက်တာညိုထွန်းအောင်နဲ့အဖွဲ့ဝင်9ဦးတို့တက်ရောက်ပြီးတရုတ်ဘက်ကလည်းအထူးကိုယ်စားလှယ်မစ္စတာတင်ရှိကျွမ်းတို့တက်ရောက်ခဲ့တယ်လို့သတင်းတွေရသိရပါတယ်